ีตนาจะคันยีโตอไปเงติขัดใจโตอมุยาโรดีมิมิโตอเชิงชีโมกางเงาในจันสีดมยาอตีตีโตกูปิยาโตอเชิงชีจันซาเบรขัดใจโตยาตัวเชิงเนตุสิบาร์เดพยากาลีขัดใจโตยากูตัชเชิงเนลูดามุตัวเชิงเนตุอัลลอฮ์ลูเดวิญญาณยี่ยามาเชิงสุราสิเดเอริเชิงเนปัตตาลายเชิงสุราบลูปายทาเลเบเชิงบาลูเดสับบลูปายเดเลซาลังคนเซเนลีอไปเงี้ยสักคนเนมาเชิงกูปายชาเดฮัตคุสิบาร์เดซาลังคนเซเนลีอไปเงี้ยสักคนเนมีจีอีอักก้าอักกว่าสิ่งที่มีอารมณ์กูละก้าวหน่วยกาลานี่สองกาลากูละก้าวสี่ยันดอมูบีวิญญาณยี่ยามาหน่วยกาลาสิเดสองกาลาสิอิสราเอลนั่งมาสุลชิยันอียิปต์มาสุยันหน่วยเนี่ยสองวูทับปีโดนับไปทับเขยเลยหน่วยสุยนักขุหน่วยอูหน่วยสองสุยนักขุสองอูสองเลิกุเขยไปအချိန်ကာလရှိတယ်ယာဒီလည်းသူ့အချိန်ယာဒီနဲ့သူရှိတယ်နှွေဦးနှွေဆောင်းဦးဆောင်းယာဒီဘယ်နှမျိုးလဲ၄မျိုးရှိပါတယ်ယာဒီ၄မျိုးရှိပါတယ်အခုနတပါပတိဖတ်သွားတယ်ကျမ်းပိုက်ရေစကြေလအခန်းကြီး၁အပိုက်ငယ်၁၀မှာရေစကြေလအခန်းကြီး၁အပိုက်ငယ်၁၀အဲ့ဒီမှာဒဒဝါ၄ပါတဲ့မျက်နှာအစင်းတရဟူမူကဒဒဝါ၄ပါတို့သည်လက်ရဘက်၌လူမျက်နှာခြင်သွေးမျက်နှာလက်ဝဲဘက်၌နွားမျက်နှာရွှေလင်းတာမျက်နှာနှင့်ပြည့်စုံ၏မျက်နှာဘယ်နှမျိုးလဲ၄မျိုး၄မျိုးမျက်နှာ၄မျိုးရှိခြင်သွေးမျက်နှာရှိတယ်နွားမျက်နှာရှိတယ်လူမျက်နှာရှိတယ်ရွှေလင်းတာအတိဘယ်ကလင်းယုံလင်းယုံမျက်နှာရှိတယ်မျက်နှာ၄မျိုးမထားပါယာဒီဘယ်နှမျိုးလဲ၄မျိုးနှွေဦးနှွေဆောင်းဦးဆောင်းမျက်နှာဘယ်နှမျိုးလဲ၄မျိုးရှိပါတယ်ပြီးသွားရင်တဲတော်စောက်တဲ့အခါမှာအပြင်ကကလကာနဲ့ပတ်သက်ရင်ထွမ်းမြောက်ရာ26အပိုက်ငယ်36မှာထွမ်းမြောက်ရာ26အပိုက်ငယ်36မှာတဲတော်တကားဝ၌ကာယံပြာသောထဲမောင်းသောထဲနီသောထဲပိတ်ချောဖြင့်ပြီး၍ခြေလေသောကလကာတထဲကိုလောက်ရမည်တဲတော်ဆောက်ရင်အရှိမကလကာအယောင်ဘယ်နှခုလဲလေးခုရှိတယ်လေးယောင်ရှိတယ်ကလကာလေးမျိုးပြာသောအထဲမောင်းသောအထဲနီသောအထဲပိတ်ချောလေးမျိုးရှိပါတယ်အဲ့ဒါကိုအခုကျွန်တော်ဖတ်တဲ့စာအုပ်ထဲမှာသူ့ရဲ့အနက်အဓိပ္ပာယ်ကြီးရေးထားတဲ့ Four Seasons ဆိုတဲ့စာအုပ်ဖြစ်တယ်ပြီးခဲ့တဲ့နှစ်တော်တော်ကြာကြာကစင်ကာပူလာရင်းနဲ့ပဲဒီ Novena MRT နားမှာပဲ Christian Vote Store မှာအဲ့ဒီစာအုပ်လေးဝယ်လို့ရသွားပါတယ်အဲ့ဒီဟာလေးကိုကျွန်တော်အလွန်သဘောကျပြီးခွန်အားရလို့အဲ့ဒါလေးကိုကျွန်တော်အခုနော်ဝင်ငှမှာဖြစ်ပါတယ်ဆိုတခြားနေရာတွေမှာလည်းဝင်ငှပူပါတယ်တချို့တွေယူကျွတ်မှာကြားပူကောင်းကြားပူလိုက်မယ်တချို့တွေကလည်းတဝက်တစ်ပြက်ကြားတာဖြစ်မယ်ဘာလို့လဲသူကအိတ်ခန်းကြီးဖွင့်တာဟုတ်ဖွင့်တော့တခါလာလဲအဆပဲမိတယ်နောက်တခါဖွင့်အဆပဲမိတယ်တနာပါတယ်သူတို့အဆကိုညံ့ညက်ကြည့်တဲ့အဖွဲအဆုံးကြမသိတော့ဘူးနော်တချို့ကပြောတယ်ဆရာတဲ့ကျမဆရာနဲ့ညတိုင်းအိတ်တာတဲ့မိမရှိမှပြောတာဟာပြဿနာငါတခါမှမရောက်ဘူးနော်ဒီမျိုးလို့သူတေချာပြောပါတယ်အတိတ်ပဲပါဖွင့်ပေးလို့တော်သေးတယ်အတိတ်ပဲက YouTube ကြည့်ပြီးအိတ်တာပါတဲ့နော်အတိတ်ပဲမဖွင့်လင်မယားကွက်တက်တယ်ဒါကြောင့်ယုံကြည်သူတိုင်းနဲ့မိမဆက်ပေးသင့်ဘူးအယောင်၄မျိုးအဲ့တော့နားလဲစခြင်းနဲ့ပြာသောအထယ်ဆိုတာတဲတော်တကားဝမှာပြာသောအထယ်ဆိုတာဘာကိုပြောတာလဲမြေကြီးပေါ်ကြွလာမဲ့ယေရှုခရစ်ဟာ
မြေကြီးပေါ်ကိုကြွလာမဲ့ယေရှုခရစ်ဟာဒဒန်လေးမျိုးရှိပါတယ်နံပါတ်၁ကပြာတော့အထေဆိုတာဖျားသားဒဒန်နဲ့လာမှာနံပါတ်၂မောင်းတော့အထေဆိုတာဘယင်ပုံတရံနဲ့လာမှာဖြစ်တယ်နီတော့အထေဆိုတာကဲတင်ရှင်အနေနဲ့လာမှာဖြစ်တယ်ပိတ်ချောဆိုတာလူသားအနေနဲ့လာမှာဖြစ်တယ်တရဝါ၄ပါးမျက်နှာ၄မျိုးအဲ့ဒီ၄မျိုးရဲ့အတိပဲကလကာ၄ယောင်ရဲ့အတိပဲခရစ်ဝင်ကျမ်းဘယ်နှကျမ်းလဲ၄ကျမ်းရဲ့အတိပဲအတူတူပါပဲတူတူပဲမဿဲမာကုလူကာယောဟန်မဿဲကျမ်းဟာယေရှုနဲ့ပတ်သက်ရင်ဘာကိုဖော်ပြလဲယေရှုဟာဘယင်အနေနဲ့လာမယ်ဆိုတာကိုမဿဲကျမ်းကဖော်ပြမာကုကျမ်းကဘာကိုဖော်ပြလဲအခုကြွလာတဲ့ယေရှုဟာအစေခံအနေနဲ့လာတယ်ဆိုတာကိုဖော်ပြတယ်။ရှင်လုကာခရစ်ဝင်ကကြွလာတဲ့ယေရှုဟာလူသားတယောက်အနေနဲ့လာတယ်ဆိုတာကိုဖော်ပြတယ်။ရှင်ယောဟန်ခရစ်ဝင်ကတော့ယေရှုဟာဖျားသားတဲ့ရှိတယ်ဆိုတာကိုဖော်ပြတယ်။အခုကျွန်တော်ပြောတဲ့လေးချက်စလုံးဟာဒိတ်ကျမ်းစာအုပ်ရဲ့နောက်ဆုံးနေ့မှာကျမ်းတကျမ်းတိုင်းရဲ့နောက်ဆုံးနေ့မှာဘာရည်ရွယ်ချက်နဲ့ရေးထားသလဲဆိုတာအဲ့ထက်မှအဲ့ဒီလေးချက်အတိအကျပါတာဖြစ်ပါတယ်။ဒါကြောင့်ချစ်တော်ညီကိုမောင်တော်မယေရှုဟာတဒံဘယ်နှမျိုးရှိလဲ ?4 မျိုး။တဒဝါဘယ်နှပါလဲ ?4 ပါ။တဲတော်ကာထားတဲ့ဟာအယောင် 4 မျိုး။ယာသီ 4 မျိုးရှိပါတယ်။ဝိညာဉ်ကြီးကယေရှုခရစ်မြေကြီးပေါ်မှာကြီးထွားရင့်ကျက်လာတာသူ့ရဲ့အသက်တာလဲ၄ဘိုင်းရှိပါတယ်။ယေရှုကြီးထွားရင့်ကျက်ပုံ၄ဘိုင်းရှိပါတယ်။တစ်ဘိုင်းတစ်ဘိုင်းကိုဖြတ်တိုင်းဖြတ်တိုင်းမှာယေရှုကိုယ်တိုင်ပြောတဲ့စကားပြောင်းပြောင်းသွားတယ်။ပြောင်းပြောင်းသွားတယ်။ယေရှုကိုယ်တိုင်ရင်ဆိုင်ရတဲ့ပြဿနာပြောင်းပြောင်းသွားတယ်။ယေရှုစီကနေတပည့်တွေကြားတဲ့သတင်းစကားပြောင်းပြောင်းသွားတယ်ယေရှုဘလို့ပုံတရပြောင်းပြောင်းသွားတယ်လဲဆိုတာကိုတော့နေ့လည်ပိုင်းကျမ်းစာသင်တဲ့အခါမှာဆက်ပြီးပြောမှာဖြစ်ဆိုတော့ပထမဆုံးသိစေချင်တာကယာသီဘယ်နှမျိုးလဲ၄မျိုးຫນွေဦးຫນွေဆောင်ဦးဆောင်ຫນွေဦးဆိုရင်လေတစ်ပင်ကလေသူတို့နိုင်ငံမှာအရွက်နည်းနည်းထွက်တယ်နည်းနည်းထွက်တယ်အရွက်ကြည့်လို့ကောင်းတယ်အဲ့ဒါပြီးပြီဆိုရင်နှွေဆိုရင်တော့တပင်လုံးအရွက်တွေကြီးပဲစိမ့်နေတာပဲတိတ်လှအများကြီးထွက်တယ်စိမ့်ဆိုစောင်းဦးရောက်ပြီဆိုနည်းနည်းကြွေနည်းနည်းကြွေစောင်းတွင်းရောက်ပြီဆိုအပင်ကသေပြီလားမှတ်ရတယ်ရွက်မှာမရှိဘူးအကုန်ကျွေတယ်အဲ့ဒီယာသီ၄ခုကိုအဲ့ဒီအပင်ကဖြတ်ပြီးပြီဆိုရင်အဲ့ဒီတပင်ကိုဘယ်နှစ်သားလို့ခေါ်လဲတနှစ်သား၄နှစ်မဟုတ်ဘူးယာသီ၄ခုပြက်ဘယ်လိုလုပ်၄နှစ်ဖြစ်လဲဘမလိုပြောတရုတ်လိုနားလဲယာသီ၄ခုပြေးမှာတနှစ်တနစ်ပြီးပြီဆိုနောက်ຫນွေဦးပြန်ရောက်ရင်နည်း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 ပြန်ထွက်ຫນွေရောက်ရင်တပင်လုံးစိမ့်ဆောင်းဦးရောက်ရင်နည်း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 ချီဆောင်းတွင်ရောက်ရင်ကုံကျွေအဲ့တစ်ပင်ရဲ့ဘဝတနာစရာတနာစရာတချို့အပင်ဟာမခံနိုင်လို့သေသွားတာလည်းရှိတချို့ကသေးပြီလို့ထင်ရတယ်အဲ့အပင်ကဒါပေမဲ့ຫນွေဦးကြတော့မသေးဘူးအရွက်နဲ့နဲ့နဲ့ပြန်ထွက်တယ်အဲ့လိုလဲရှိအဲ့လို400ဒီပတ်လိုက်ရင်ပြန်တနှစ်အဲ့တော့အပင်တိုင်းအပင်တိုင်းဟာယာဒီ၄ခုယာဒီ၄ခုဖြတ်မှာဘယ်လောက်လဲတနှစ်ဒီနေ့ကျွန်တော်တို့ရဲ့အသက်တာလဲဝိညာဉ်ရေးရမှာယာဒီဘယ်နှခုဖြတ်ရမလဲ၄ခုဖြတ်ရယာဒီ၄ခုဖြတ်ရမယ်ကျွန်တော်တို့လဲအဲ့တော့
နံပါတ်1ကပထမဆုံးပြောမယ်ဆိုဘာရာဒီလဲနွေဦးနွေဦးဆိုတော့အဆင်ပြေလားအရွယ်နည်းနည်းပါးပါထွက်တာဗောပြီးပြီဆိုရင်နွေဆိုရင်တော့ပြောမနေနဲ့စိတ်ဆိုဘဝရတသက်လို့အဲ့လိုဖြစ်မလို့လို့နဲ့ပြီးလဲပြီးရောစောင်းဦးရောက်တော့ကျွေးပြီကျွေးပြီစတဲ့ကျွေးပြီဟိုကျွေးဒီကျွေးစောင်းလဲရောက်တော့တေဖို့တာပြင်အကုန်ကျွေးသွားတာကျွန်တော်ခရစ်တော်ယုံကြည်ကစားပြောပြခရစ်တော်ယုံကြည်ကစားဆုတောင်းတန်းရဆုတောင်းတန်းရဟာဆုတောင်းစည်းဝေးသွားတာအိမ်ကနေဘာသွားတောင်းမှလဲဖနက်ပြတ်တော့မယ်ဒါမဲ့ဟိုလိုမျိုးဖနက်ပဲလိုချင်တယ်နော်ငါဖြတ်သွားဖြတ်လာအိုက်ဆိုင်မှာတွေ့ပြီးပြီဒါမျိုးဖနက်အိုက်ဆိုင်ကိုဖြတ်သွားတိုင်းစံစာတင်တန်းသွားလို့အိုက်ဆိုင်ရှိရောက်တိုင်းဖျားသခင်ကျွန်တော်ကြည်ထားတဲ့ဖနက်အဲ့ဒါနော်ယေရှုနာမနဲ့ပြောပြီးသားဒါပဲပတ်စံတော့မရှိပြောပြီးသားဖြတ်သွားတိုင်းတရကြဆူတောင်းစီဝေးသွားတာဆူတောင်းစီဝေးလဲရောက်ကိုစုမတောင်းရသေးဘူးမိတ်ဆွေတယောက်ကယော့တယ်နှစ်အတွက်လက်ဆောင်နဲ့ကြွကြွအိတ်နဲ့ကြည့်လိုက်တော့ဟာဆုတောင်းဖို့လာတာလေအဲ့ဒီဖနက်တောင်းမှာတောင်းစီရအောင်မလို့တော့ရပြီဆိုတော့ဆုတောင်းစီဝင်စီရအောင်မလို့တော့ဒါမှမဟုတ်အဲ့လိုမလုပ်ပါဘူးတောင်းပါတယ်ဖနက်ကအရင်ရသွားဘဝလည်းအစဉ်ပြေးတာပြောမနေတခါဟိုဖနက်အိုက်မှာပဲအိုက်အိတ်တွေပဲပြန်ထည့်ပြီးပြစ်ခဲ့တယ်ပြီးရောအသစ်စီလိုက်ရစင်ပြေတာဘောရတငယ်ချင်းညာလဲမနဲ့မနဲ့စာမစားခင်ရောက်လာတပည့်တတော့မယ်ကောင်းတယ်ဝမ်းသာတယ်တတော့ပြန်လာနေ့လည်းစာမစားခင်ရောက်လာအမေခေါ်ခိုင်းလိုက်တယ်ဘာလို့လဲသမင်းစားမယ်ဟာမိမနေတာမှမဟုတ်တာဒါမှမဟုတ်အမေခေါ်တယ်တိုက်ပါဘာလို့လဲကျွန်တော်ရောက်ရင်တို့ပြောတယ်တော့အော်တာစကားပြောအော်တာအော်ဝမ်းသာတယ်သူကဘွားရနားလေးတယ်လို့အဒီအတန်ထဲမှာအကွက်တီးကြအဲ့ကျွန်တော်ပြောတဲ့အတန်သူတို့ရှင်းသွားတာအဲ့တော့ကျွန်တော်လေကျွန်တော်ဘွားရဲ့ຫນွေဦးလေစင်ပြေတယ်ဟောနင်းနေပြေတာနင်းနေပြေစင်ပြေတယ်ကြောင်းလဲကတော့နင်းနေကြတော့ဟာစင်ပြေတာမှပြောမနေအပင်အစိမ့်ဆိုကိုအဲ့နင်းနေပပပြေတာလေနှစ်နှစ်သုံးနှစ်နှစ်နှစ်သုံးနှစ်ကျွန်တော်ຫນွေဦးကအဲ့ဒါလဲပြီးရောနေနဲ့ဆက်ကပ်ပါလားတဲ့အမှုတော်ဆောင်ဟာမလုပ်ပါဘူးလုံးဝမလုပ်ဘူးအမှုတော်ဆောင်ဘာလို့လဲဆိုအမှုတော်ဆောင်နေရာလေးထီမရှိတာနဲ့ဖဏမရှိတာနဲ့အပစိုးမရှိတာနဲ့စူတောင်းရတာနဲ့ဟာရှုံနေတာပဲဘယ်သူကြွေးမလဲထိုင်ဆောင်တာမဘရောမလုပ်အမှုတော်ဆောင်အဲ့ဒါတင်းတန်းသွားရင်ဆရာလေးနောက်လိုက်ရဟိုရောက်ဘာလို့တတ်သိခံရတယ်ဒါပဲတတ်သိခံပြီးပြီးကြွေးရစားအဆရာပြောငါမအားဘူးတဲ့ပြင်သွားဆရာရှိတယ်သွားပေါ့မင်းငါအချိန်ကိုမင်းနည်းနည်းတင်ပေးလိုက်ဟာမတင်တတ်ပါဘူးဘယ်ကျန်းစာမတင်တတ်ဘူးတင်ဖို့လာတာမဟုတ်ပြောပြီးသားတသက်ခန္ဓာတော်မနိုင်မနေရှေ့ရနောက်ရောက်နောက်ကရှေ့ရောက်ယေရှုကအထားမြောက်ပြီးမှပြန်နွားဆက်ခွက်မှာလာမွေးရှေ့တွေနောက်တွေဖြစ်ကုန်တာအဲ့ဒါသွားအရင်ထားမြောက်ခိုင်းလိုက်တာတသက်ခန္ဓာထဲမှာလေပြီးမှနွားဆက်ခွက်မှာလာမွေးဒီကားတွေမှာပြန်ရိုက်ပြီးမှယူဒရှကာတို့ကနောက်မှညင်းပေတရုကနောက်မှညင်းယူဒရှကာတို့ကနောက်မှရောက်စားအကုန်ရှုပ်ရှက်ခတ်ကုန်တာမဲရှုပ်တာရှုပ်တာနော်အောက်ကနားထောင်နေလူကကွန်ပျူတာများလို့သူ့အတူအက်တစ်ပြန်လို့ရှင်းနောက်ပြင်လိုက်ပြင်ပြီးမှနှုတ်ဆက်တယ်ခွာရတယ်တဲ့အာကိုပြင်ပေးစရာမလိုဘူးသူ့တို့ပြောင်းတတ်တယ်လေအောက်ကပြိသက်ကအမလေးရှားနောက်ဖို့နောက်ကအလေဖို့ဩတာဖို့ဖို့အာလာနှုတ်ဆက်တယ်ခွာရတယ်တဲ့ပြီးတော့အစ်ပြေတယ်3နှစ်လောက်ကြာတယ်။အိုးတရားဟောတယ်မဟုတ်ပါဘူး။ဘယ်ဟောမှမဟုတ်တတ်တာ။မဟုတ်ပါဘူး။နှုတ်ကရတရားဟောဆရာလည်းမဟုတ်ပြောပြီးသား။အဲ့ဒါနဲ့အေးမဟုတ်လည်းပြီးရောတဲ့။သူတို့ကြည်လောက်လိုက်မယ်တဲ့အဖျားကြောင့်ငါသွားလိုက်တော့မယ်တဲ့ဟိုဘက်ကခေါ်လို့သွားလိုက်တော့သူဖျားကြောင့်မှဘာပြောခဲ့လဲဖျားကြောင့်ခဏနေတော့ဂလိုင်တီး။ဖျက်ရှိခုမယ်။ခဏလာမေး။ဆရာရဲ့ရွေးချယ်ထားတဲ့ကြံပိုက်ဟမ်။ဘာရွေးလဲ။ရွေးတဲ့ကြံပိုက်ဟိုဟောမဲ့ကြံပိုက်ဘာဟောမလဲဆရာဟောမရငါဆရာမဟုတ်ဘူးငါဆရာနောက်လိုက်တာမဟုတ်ဘူးဟိုဆရာမာခဲ့တယ်တူမအားဘူးဒီဆရာဟောမယ်
ငါသူ့လည်းပြောပြီးသားငါမဟုတ်ဘူးမရဘူးတဲ့ကြင်ညာပြီးပြီတဲ့ဟာအဘလိုလုံးမဟုတ်တပိုက်ပေးလိုက်တဲ့ဟာဒုက္ခပဲဖះဖះခရိယန်နေအလိုလားရတယ်တဲ့ဘာဖြစ်ဖြစ်တပိုက်ပေးလိုက်အဲ့ဒါအဲတင်းဆရာလည်းပြောတယ်ဘာဖြစ်ဘူးတဲ့ပေးလိုက်ပါတဲ့တပိုက်အဲတပိုက်ပေးလိုက်အဲ့ဒါလေသူကဘာသာပြန်မှလည်းချင်းလို့မျိုးဘမလိုဟောချင်းလို့ပြန်အဲ့ချင်းစရာပြောတယ်ဆရာစံတို့မင်းဘာမှမပူနဲ့မင်းကြိုက်တယ်လို့ဟောငါငါတရားဟောချက်တပုတ်ကိုလှလှပပဘာသာပြန်သွားပြီကျွန်တော်ဟောပြောတဲ့တိုင်း तू ပြန်နာမမဟုတ်တာဘောကဗမာလူမမတက်တာအောက်ကနားထောင်နေလူတွေက तू ဟာ तू ဟောသွားတာပဲလေကျွန်တော်တခွန်ပြော तू က तू ဟောတော့တခွန်ပြော तू ဟာနဲ့ तू ကြိုက်နေတာဒါကြောင့်တခါကလေးကျွန်တော်ပြောတာတူတယ် तू ပြောတာရှေးကြီးပဲတခါလေကျွန်တော်ရှေးကြီးပြောသူကတိုးတိုးလေးဟာမင်းတို့ချင်းစကားနဲ့ဗမာစကားအလိုလားဆိုကျွန်တော်လည်းမသိဘူးဟာလာနှုတ်ဆက်ပြောင်းခွာရတယ်တဲ့ဒီရွာမှာတခါမှငါတို့တင်းဥစရာလို့မဟုတ်ဘူးတဲ့ဘာသာပြန်နိုင်တင်းဥစရာပဲခွာရပြန်ရောဟာအဲ့ဒါပြန်တော့မယ်ဆိုမပြန်နဲ့ဦးနဲ့ခွာရလို့ငါမပြောချင်ဘူးဟိုကဟောတာငါဘာပြောမှငါမသိတခါလေဆိုဆိုလို့ရှိတမိဖိတ်ကျွေးတာလဲထက်ကုန်တာထက်ကုန်တော့ဒီမှာလဲစားစားနေရင်တန်လန်းပဲပြောထားတယ်နော်တဝက်ပဲစားနောက်တဝက်ဟိုဘက်ရင်စားတမိဖိတ်ကျွေးတာထက်ကုန်ဟာကားပေါ်ဆင်းတာနဲ့ဟာအထုပ်ဆွဲဟာကျွန်တော်ပေးမပေးဘူးကောက်ထမဟုတ်ပေးမဟုတ်မလို့ကိုယ့်ကိုယ်တန်ငါဒုက္ခိတမမဟုတ်တာပေးဟောအတင်းဆွဲတော့မလို့ဆွဲကိုယ်လည်းကိုယ့်အိမ်ကြောင့်ကိုယ်တည်တယ်လေဒါကြောင့်မပေးတာငါတို့အိမ်ကဗမာပြည်ပို့တဲ့ made in china လေဘကောဆွဆွဆွဲပြီးတခါတည်းကြောက်ခဲပေါ်မှာအိတ်ကိုဆွဲချတာဘိန်းနေပါတော့ကုန်းပြုတ်ကုန်ရောဘမပြအိတ်လေဟုတ်တယ်မလားတခါတည်းကြီးစားနဲ့တွေ့သလိုကျွတ်ကျွတ်ကျွတ်အသာလေးကင်ရတာဒါအချမ်းပြန်လက်ဝဲထိုးသလိုသွားဆွဲတော့ဂိုင်းနေလက်ကင်နေကုန်းချိုးခရိယံတလုံးပဲပေးတယ်လေ sorry ပြီးသွားရောဘလို့အဲ့အိတ်ကိုပြန်ဝဲပေးတယ်တို့ဒါမျိုးအဆင်ရပြေတာပြေလိုက်တာအဲ့ဒါပြန်တော့လိုက်ဖို့ကားကြီးရောက်မှအမတ်တရားအင်ဂျီလဲမယ်ဟာ तू ကတခါလဲဝတ်တော့ကျွန်တော်ပိန်ပိန်လေးဘလို့ဝင့်မလဲမင်းအင်ဂျီငါငါအင်ဂျီမင်းအမတ်တရားတဲ့ကားကြီးမှာအင်ဂျီတွေလည်းချွတ်တာဟာခိတ်ကလူတွေလည်းအကုန်ကြည့်နေဘာတွေလဲဟောအင်ဂျီချွတ်ပြေကျွန်တော်အင်ဂျီပြေတယ် तू ကဘိုက်ရဲ့ကျက်စီးတက်လို့မရတော့ तू အင်ဂျီကကျွန်တော်နှစ်ယောက်စာကြီးပဲအဆင်ပြေတယ်နော်ဘဝဟောခွာရတရားခွာရတရားဟောစရာလည်းမဟုတ်ဘဲနဲ့အဲ့လိုမျိုးလူတွေရလေအရာဆင်ပြေတာတခါတည်းဆိုလို့ရှိရင်ဒီနေ့မနေ့ကျန်းစာဖတ်ဒီမနေ့မှာခွာရလို့လိုင်းတာတော်တော်ကောင်းတာပဲဒီကျမ်းပိုက်ကခွာရလို့လိုင်းတာခဏနေတော့တင်တန်းမှာဆရာတဲ့အဲ့ဒီမေကွန်းလေးတခုမေးမယ်တဲ့ဖြစ်ပေးပါဦးနဲ့အဲ့ဒီမေကွန်းလည်းမယုံအမလီဖျားသခင်ကဲတာဒီမနေ့ပဲငါလိုင်းတာတဲ့ပြည့်အဲ့တော့ချက်ချင်းဖြေလိုက်တာကျန်းစာအုပ်တော့မလန့်ဘူးလေမနေ့ကလိုင်းတားတာဆိုတော့ပူပူနွေ့နွေ့လေမှတ်မိနေတော့တခါတည်းဖြေလိုက်တာကျန်းညောဘလောက်ပြောလိုက်တော့ဟာစာမျက်နာတော့မလန့်ချင်ဘူးကွာဒီဆရာချက်ချင်းဖြေနိုင်နေငါမပြောချင်ငါလည်းဒီမနေ့ပဲတွေ့တာဒါမဲ့ तू ကခွားရရသွားပြန်ရောထင်ကြီးပြန်ရောဘဝနော်ဖယားသခင်ကလူတယောက်ကိုလေချင်းမြောက်ချင်ရင်လေအရန်လွယ်တယ်ဟာလူရအရာထင်ကြီးတကယ်တော့မဟုတ်ဘူးကိုလေဒီမနေ့မှသိတာအနောက်ပြမေးမေးရဟာလေအမှပဲကွက်တိတွေ့ထားတဲ့ဟာတွေဖြစ်ကိုလေမနေ့ကမှသိတခါလေအဲ့ဒါလေးကောက်တင်တင်နန်းပြီးအော်မြေးပါလေကြာအောင်မှအမဲဟာအဲ့လိုနက်နက်နေနေတဲ့အရင်တော့တကယ်ကလာတင်ပြီးရောတဲ့ငါမပြောချင်ငါလည်းသိတာနေ့ရက်ပဲရှိသေးတာအရင်တည်းကလာတင်အဲ့ဒါမရဘူးလူကတော့အမျိုးမျိုးဆိုတော့ကျွန်တော်ဘာတိသွားလဲကျွန်တော်ဘွားကိုဖယားကအယားအစင်ပြေခိုင်းတာတိတ်အစင်ပြေခိုင်းတာကျွန်တော်ဘွားရဲ့ຫນွေဦးကနှစ်နှစ်သုံးနေစိတ်ဆိုးနေတဲ့ຫນွေကလည်းသုံးလေးနေဆိုကျွန်တော်မှအစင်ကိုပြေသူများမိတဲ့စံတွန်းနေပြောင်းလဲတာဘယ်နှစ်နှစ်6နှစ်ဖယားကြည့်တော့တစ်နှစ်လား200သီးလား200သီးပဲရှိသေးတဲ့စံတွန်းကတနစ်တော့မပြည့်သေးဘူးအဲ့ဒါဖျားကြည့်တဲ့ယာတိပြက်ကတိဖျားပြက်ကတိကတတ်တတ်ခရစ်တက်ကလေးကတတ်တတ်
ရားကယာသီ၄ခုမှတစ်နေ့ငါတို့ကဒီခရစ်တက်ကရစ်နဲ့တိုက်တာငါတို့ကအဲ့တော့ကြည်စံတော်က၂ယာသီပဲရှိသေးတယ်လူတို့မေးတယ်လူကမေးတယ်ဘယ်နှစ်နှစ်ရှိပြီလဲပြောင်းလဲတာ6နှစ်9နှစ်ကြည်ပြီးလဲပြီးရောဘဝမှာလေအစဉ်ပြေရာနေလေစောင်းဥရောက်တော့နှွေနဲ့မတူတော့နှွေဆိုရင်တော့အုံးမလေးသူများတော့ကိုခွန်အားရလို့လေကြီးလိုက်ဘာလို့မလဲဆိုခလေးကိုမေးတာသူအမရဆရာစံတိုးလို့တရားဟောမယ်တော့ခွန်အားရနေတာကြည့်ပြီးတော့ရွာမှာတော့ချီသေးတယ်မလေးညောင်ဆိုင်ဆိုရဲ့ရွာဟိုးပြောင်းလဲကစားအဲ့တော့ညောင်ဆိုင်ဘက်သွားပြီးစံစာတင်ဘူးပြီးမှ15နှစ်လောက်ကြာမှပြန်ရောက်တယ်ညောင်ဆိုင်15နှစ်အနည်း20လောက်ကြာမှပြန်ရောက်ညောင်ဆိုင်ရောက်တော့တရားတော်ဟောခလေးတွေစော့နေနေအဲ့ခလေးတွေကျွန်တော်ကြော်သွားတော့အနောက်မှာသူတို့တောင်တောင်ရံဖြစ်တယ်ဖျောက်စံတိုးတယ်ငါပိတ်ကံပလိုက်မယ်ညောင်ဆိုင်မှာအုံးမလီဟဲ့ချီတူလဲတော်သေးတယ်မဟုတ်ဘူးသူတို့ချင်းချင်းပြောတာဒီထဲမှာဘသူလဲစံတိုးစံတိုးတယောက်တော့ပါပြီအဲ့ဒါနဲ့တယောက်ရောက်တော့ဟုတ်မှာပေါ့စံတိုးတွားလိုက်တင်တန်းရောက်တော့အဲ့နေညစမ်းစာတင်တော့အဲ့ခလေးတွေအုပ်လိုက်အကုန်ပါတယ်လေညကြတော့လာရောကဲအကုန်လုံးရှင်းမထိုင်ခလေးတွေကလေသူကခဏနေအိတ်တော့မဲ့အဖွဲရှင်းမကုန်ဖြာခိတာမအိတ်ကြီးမေးတာဒီထဲမှာစံတိုးဘသူလဲထားထားကျွန်တော်တဲ့နေအမေဖေမှာလဲနောက်မှာကဲတာမေဘကျွန်တော်မေးတယ်ဘာဖြစ်လို့သူစံတိုးလို့မဲ့အဲ့ဒါသူ့အမေပြပြောတာပေါ့ဆရာတဲ့သူ့မမွေးခင်တော့ကျမကိုဝင်းကြီးနဲ့တဲ့ကိုဝင်းကြီးနဲ့တော့ဆရာကျမတို့ရွာလာတယ်တဲ့လာတရားဟောတော့လေအယမ်းကြီးရတာတဲ့အယမ်းကြီးရတော့ကျမလည်းကျမသားကိုအဲ့ကလေးကမွေးလာရင်သားမွေးစံတိုးလို့မဲ့မယ်ခွာရလို့စံတိုးနာမည်ဖြစ်ပေးသွားတာတော်သေးတယ် तू ကိုဝင်ရှိပြီးမှရွာရောက်လို့တော်သေးတယ်ဘိုက်မကြီးခင်ရောက်ပြားပြေတာပြဿနာရှိတယ်စံတိုးတယောက်အိုက်မအဆင်ပြေတဲ့အချိန်လေဒီနေ့လူတွေလဲကိုအဆင်ခွန်အားရတဲ့နာမည်တွေမမှတ်ဘူးလားခရိယန်တွေရောမမှတ်ဘူးလားပေါ်လူယာကုပ်မှတ်ပါလားယူဒက်စ်ကာရုဘာလို့မမှတ်လဲတကယ်ဆိုကိုသားယူဒက်ကောင်နဲ့တထက်တယ်ယေရှုကိုယူဒက်ကတော့ရောင်းတာဘယ်လောက်ရလဲ30စွစုပေါင်းမှဒီနေ့ခရစ်ယာန်နဲ့ယေရှုဓာတ်ပုံလောက်ပြီးရောင်းတာဘယ်လောက်ရလဲပြက်ကြိမ်မှာကတ်လိုက်တော့ချိန်မှာကတ်လိုက်ယင်တို့မှာကတ်လိုက်မဟုတ်လားတိုက်ဆိုင်ရခွတ်လို့အမျိုးမျိုးရောင်းတာယူဒက်ကတော့ထက်တော့ပိုရသေးတယ်ကျွန်တော်ဘဝအဲ့ဒီကနေစောင်းဦးရောက်ပြီးကျွေးပြီးဆောင်ဦးရောက်လာပြီဆိုတော့လေကျန်းစာသွားတဲ့အိမ်တိတ်မှာစင်းလာဟာဖနှက်ပြောက်တော့ဖနှက်မရှိတော့ညာကြီးဖနှက်မရှိတော့အားလုံးလည်းပြင်သွားသူများမှားစီလားလို့ကြည့်တော့တယံမောက်မကြံတာမှားစီတော့တယံကြံမှာပေါ့တယံမှာမကြံအောင်အဲ့အင်ရှင်လည်းစင်းရဲတယ်အဲ့မှာစပိန်နဲ့လေသွားပြီးကျန်းစာတင်တာကျွန်တော်စပိန်ကလည်းသူများစပိန်မရှိတာကျွန်တော်စပိန်မှာမဝင်နိုင်ဘူးစပိတ်သူများစပိတ်စီးတာကျွန်တော်ဘွားရဲ့စောင်းဦးလေအဲ့ဒါနဲ့အဲ့စပိတ်မဲ့စီးပြီးတော့ဖနှက်မပါဘူးဘောင်းမီရှင်နဲ့လွဲအိတ်နဲ့ဖနှက်မပါလစ်ညကျွန်တော်ကမှုတော်ဆောင်၄-၅ယောက်ညအတိုင်းတယောက်တနေရာတင်တယ်ပြီးအားလုံးစုံတယ်၉နာရီလောက်ဆိုရင်အားလုံးပြန်စုံလက်ဖိတ်တောက်ပြီးမှကိုင်ကိုပြန်တာကျွန်တော်တို့ကတယောက်တနေရာတင်ပြီးတင်တန်းပြီးအားလုံးလက်ဖိတ်ဆိုင်မှာစုံအဲ့နေ့ညလက်ဖိတ်ဆိုင်ကျွန်တော်မသွားဘူးဖနှက်မပါအငယ်ကြီးနေရစောင်းတယ်ကျွန်တော်မသွားဘူးလေဘာလို့လဲဆိုဖနှက်မရှိဘူးဖနှက်မပါမြေမြေနဲ့လမ်းမှာလူတောင်ဆရာဝဲမကျက်လို့မဖြစ်ဘူးလေအောက်မှာဒါမရှိခဏနေတွေ့သွားပြတ်တာမဟုတ်လားအော်ဒါပဲဒါပသက်လေပြတ်လို့ဆိုလက်ရပြီးရစင်မပြေဘူးမနဲ့မိုးမလိခင်မြေမြေထဖနှက်သွားဝဲအဲ့ဒါအိမ်မှာရှိတဲ့ရေချိုးတဲ့ဖနှက်စီးစီးပြီးအနီတစ်ဖက်အပြားတစ်ဖက်စီးမြေမြေသွားဖနှက်ဝဲဝဲပြီးပြန်လာအဲ့ဒါနောက်အဲ့လိုတင်ရတယ်နောက်တိုက်ခောက်ကြပါထပ်ဖြစ်လေကျဆတ်သွားတင်ပြန်လာစပိတ်မရှိတော့
စပိန်ဘသူစီးသွားလို့စပိန်ပြောက်သွားဟာစပိန်လည်းမရှိတော့ဖနာတဲ့ဆိုစပိန်ပြောက်အဲ့လမ်းလျှောက်ပြီးပြန်လာအိမ်ရောက်တော့အိမ်ရှင်ကမေးတော့စပိန်ရောစပိန်ပြောက်သွားကျန်းသာတင်တယ်မှာပြောက်သွားဟမ်အဲ့ကြောင့်ပြောတာဟိုငါတို့မိခင်သင်းတော်ကပြောတယ်နေတို့ကစာတန်နဲ့အခုကြည့်မှန်နေပြီကြည့်နေတို့ဘက်မှာဖျားရှင်ဘယ်လိုစပိန်ပြောက်မလဲဟမ်အခုအိမ်ကစပိန်လည်းပြောက်ပြီတွေ့လားဒါကြောင့်အသင်းတော်ကပြောတယ်နေအဲ့ဟာလေလုယာတွေကိုတတိထားအဲ့ဟာလေလုယာအော်တဲ့ဘက်မလွယ်ဘူးသူတို့ဘက်မှာဖျားမရှိဘူးအခုမှန်ပြီကြည့်ဟုတ်ဟုတ်ခါရောက်ဟုတ်ခါရောက်မတော်နဲ့တော့ဘယ်တင်တာမှဘာမှဖြစ်ဖြစ်မြောက်မြောက်လည်းမဟုတ်ဘူးအိမ်မှာရေတွင်းပေးရရေညှိတွေမနဲ့တိုင်းစေးရရေလောက်စေးဟုတ်တယ်အိမ်ချင်းအမပြောတာမှန်ပဲထင်တယ်ဖယားသခင်ငါတို့ဘက်မှာမရှိလို့နေမှာပေါ့မဖနက်လည်းပြောက်စပိန်လည်းပြောက်အဲ့ဒီအမကြီးကစကားပြောအော်တယ်သူ့ရဲ့ volume ကစလွတ်တာနဲ့နံပါတ်9ဒီမှာကဆက်ကဘောလို့အနဲ့ပြောရခုနှစ်အမနေလို့လားမသိကျွန်တော်လည်းလွတ်လွတ်ချင်ခုနှစ်ပဲအဲ့တော့အဲ့နောက်ပိုင်းမှာလေတရားဟောဆရာနေရာတော့မရှိတော့ဟောဆရာနေရာမရှိတော့ဟိုကလည်းတိုက်ခိုက်တရားလည်းတိုက်ခိုက်ဝိုင်းတိုက်ခိုက်ကြဟိုတိုက်ခိုက်ဒီတိုက်ခိုက်ဆိုစံတိုးဟောဆရာနေရာမရှိဘူးသင်ပေးဆရာနေရာလည်းမရှိအဲ့လိုဖြစ်တော့ကျွန်တော်ဘဝရဲ့စောင်းဦးကတော့တဖြုတ်ဖြုတ်ကြွေပဲစောင်းဦးမှာဩဘယ်လိုဖြစ်တာလဲစုံစမ်းခြင်းစုံစမ်းခြင်းမရဘူးနောက်မဆုံးနဲ့တင်းခံတာစုံစမ်းခြင်းအဲရေးလဲတင်းခံနေတာတင်းခံတင်းခံရင်နဲ့စောင်းဦးကနေစောင်းရောက်သွားရောစောင်းရောက်တော့ဘာမှမတင်းခံနိုင်တော့လုံးလုံးကြွေတရွတ်မှမကြတုတ်တန်ကြဖတ်တော့ခွန်အားမရတော့ကျမ်းစာအုပ်မှာအလွယ်ဆုံးကျမ်းအရှင်းဆုံးကတုတ်တန်ကျမ်းဗုဒ္ဓဘာသာဖတ်တော့နားလေတယ်တုတ်တန်ကျမ်းစံတိုးဖတ်တာဘာနားမလဲဘာနာကြည့်လိုက်ကျမ်းပိုက်တရားလဲဂတိတော်ကျမ်းပိုက်တည်းရေးတာထားတာငါနဲ့လဲတခြားစီငါ့ကိုခေါ်လို့ငါထူးမယ်လေဘာမှထူးလဲဒီလောက်ဒုက္ခရောက်တော့ကတကားလည်းမထူးရွှေနဲ့ငွေငါပိုင်နေငါလပိတ်တော်တောက်စရာမရှိနေရရွှေနဲ့ငွေလာပိုင်နေသားတော်ရင်ကိုတော့မနှမျောပဲစွန့်တာခတ်သိမ်းတော့ရအောင်မပေးပဲဘလို့နေမလဲဘာမရှိဘူးငါမှဘာခတ်သိမ်းဒီမှာအမီးမပြစ်စေပဲခေါင်းပြစ်စေမယ်ဘသူလက်ဖက်ရတိုက်မလဲထိုင်ဆောင်နေရတာဒါလားခေါင်းကတိတော်ကြပိုက်တယ်လေတခုမှကိုဘွားမှာမပြေးစံတိုးရဲ့ဘဝပဲရောက်နေပြီလေစောင်းဦးကျွေးပြီအိတ်တိန်သွားတယ်သွားသေးသွားတော့ကျန်းစာတင်ဖို့သွားတော့အဲ့ဒီအိမ်ရှိရဲ့ကလေးကပြောတယ်ဆရာတဲ့ကျမတို့အဖေနဲ့မေဘရောမှရံမဖြစ်ဘူးတဲ့ဆရာကျန်းစာလာတင်တဲ့နောက်ပိုင်းလေးနှေးတိုင်းရံဖြစ်တယ်ဟဲငါနေတော့ဖေမေရံဖြစ်ဖို့ပြောလားငါတင်တဲ့တည်းမှာအာရန်အေးဝါကြိုက်တာလည်းမပါဘူးနော်ကျန်းစာတွေကရံဖြစ်တဲ့အကြောင်းလဲငါတခါမတင်ဘူးသူစစ်တိုက်တဲ့အကြောင်းလဲငါမတင်ဘူးနေဖေမေရံဖြစ်တာလည်းငါနဲ့ဘာဆိုင်လဲဆိုင်တော့မဆိုင်ဘူးတဲ့ဒါပေမဲ့ဘာဖြစ်လဲမသိဘူးတဲ့ဆရာကျန်းစာတင်ကြတာဟုတ်နေတိုင်းရံဖြစ်တယ်တဲ့ဒုက္ခပဲငါမှသွားစရာကြီးတိတ်မှမရှိနေတော့တိတ်ပဲရှိတယ်နေတော့ကလည်းအဲ့လိုထပ်ဖြစ်ပြီးရောအဲ့ဒီအိမ်လည်းမသွားတော့ပြီးရောဘာမရှိတော့ဘာလောက်ဆရာလည်းမရှိလာနဲ့ချီးပြီးအိမ်မလေးခလေးចောင်းပို့ရတယ်အဲ့အိမ်ကခလေးကိုចောင်းပို့ပြီးပြန်ကြိုးလာသမေးကြိုက်ပုမနဲ့မိုးမလေးငင်ထားရေခတ်ရေတွင်ပေးရရေညှိတွေတက်အဲ့လိုပဲလောက်ရတာဘယ်ယုံကြည်သူမှလည်းလာမလာတော့စံတိုးစီမလာတော့ဘာမှလည်းစဉ်းစားတယ်ကြီးကြီးကျယ်ကျယ်မှလည်းဘာမှမရှိစေဘို့တဘို့မထဲလို့လားထဲတယ်လေထဲတာပဲကျက်စာမသိဘူးသင်တယ်လေမဖတ်ဘူးလားဖတ်တာပေါ့ဘာဖြစ်လို့ငါဘဝဒီလိုဖြစ်ရတာလဲစံတိုးဘဝစောင်းရောက်သွားပြီဘာမှအစင်မပြေဘူးတနာတဲ့လူကမကူညီနိုင်တဲ့လူကူညီနိုင်တဲ့လူကပြန်မတနာဒါပဲတနာပြီလားဆိုကြည်လိုက်တပြားမှမကူညီနိုင်တဲ့အဖွဲကူညီနိုင်တဲ့လူကြောင့်လုံးဝမတနာ
ဘလို့လို့အဲ့ဒါအဲ့လိုပဲနေရင်တဲ့နောက်ဆုံးလူတွေကပြောပါတယ်ကိုညီချင်းတဲ့လူတွေကပြောတယ်စံတိုးတဲ့နေ့ကိုဖះမတုံးရင်လေတဲ့အလုတ်လုတ်ပါလားတဲ့အေးဟုတ်တယ်လို့လောက်ရမှာဘောလို့အရင်ကငါအလုတ်ပဲလုတ်ချင်တာအဲ့ဒါကြောင့်လဲနေမှာပါတဲ့ကြည့်ရတာဖះသိခင်ရတဲ့နေ့ကိုတဲ့ဟိုဘက်လမ်းပိတ်ပြီးစီးပွားရေးလုတ်ခိုင်းမလားမသိဘူးတဲ့အကြံပေးတဲ့လူရှိအခုတည်းရှိသေးတယ် तू ကလေ तू ကတနာတယ်လေကျွန်တော်တနာတနာပဲမဲ့ तू ကလည်းမကူညီနိုင်ဘူးအဲ့လိုဖြစ်ဘဝလေအဲ့ဒါနဲ့ तू ကတရက်ချက်ကျွန်တော်ပြောတယ်လနဲ့ချီကြတော့မလေးရှားမှာတဲ့အလုတ်တမား90ယုံကြည်သူပဲခေါ်တယ်တဲ့ခရိယယုံကြည်သူ90လိုချင်တဲ့အလုတ်တမားငောက်ရှာခိုင်းတယ်တယောက်ကို6000ကုန်ပဲဗမာငွေအဲ့ဒါရန်ကုန်မှာနေပြီးတော့ဟိုမှာမသွားခင်နည်းနည်းတင်တန်းတက်ရလမ်းစိတ်ကမလေးရှားကုမ္ပဏီကပေးမယ်အသွားစိတ်ပေးမယ်နေတာအလုံးတာဝယ်ယူမယ်အလုံးလုံးရင်းနဲ့လမ်းစိတ်ကိုပြန်ဆက်ရမယ်အဲ့6000ကတော့လောလောဆယ်ကိုယ့်ရဲ့ရန်ကုန်မှာနေပြီးတင်တန်းတက်ဖို့ပတ်စံလိုတယ်အဲ့လို तू ကပြောတယ်ပြောတဲ့အချိန်မှာကျွန်တော်ကလည်းနေတိုင်း꽌တိုင်းရေးထားတာကျောကျွန်တော်မရေးလို့မရဘူးကျွန်တော်တက်ခဲ့တဲ့တင်တန်းတပိတော့ပြတင်တန်းနေ့တိုင်းရေးရတယ်꽌တိုင်းဒါကျွန်တော်အမြဲရေးတယ်အဲ့ဒါနဲ့အဲ့ဒီဥစ္စာလေးကိုလို့စာအုပ်ထုတ်မယ်လို့ဆုတောင်းထားတယ်ဖျားဖျားသခင်လို့ဒီစာအုပ်ထုတ်ရင်ဘယ်လောက်ကုန်မလဲလို့ပုံနှိပ်တိုက်ကိုမေးတော့6000ကုန်မယ်တဲ့အဲ့ဒါနဲ့အဲ့ဒါထုတ်မယ်လို့ထုတ်ပြီးသွားပါပြီအဲ့ဒါကြာပါပြီပြီးခဲ့တဲ့အနှစ်20လောက်ကအသက်တာတစ်တို့ဆိုတဲ့စာအုပ်လေးထုတ်လိုက်သေးတယ်အဲ့ဒါကျန်းစာကိုဘလို့လေးလာရလဲနေ့တိုင်းပေါ့ကျွန်တော်ခွာရတာကျွန်တော်ရေးထားတဲ့ဟာလေး6000ဆိုတော့ဆူတောင်းထားတာ6000ပေးပါဘုရားသခင်လို့ပေးအဲ့စာကိုထုတ်မယ်ဆူတောင်းထားတာရသွားရော6000ထုတ်ခံနီးကြမဟိုမိမမလေးရှားသွားမလားတဲ့ဟိုမှာအလုတ်လုတ်ရင်ပတ်စံရမယ်တဲ့အဲ့တော့နေ့ကိုဘုရားသခင်ကမလေးရှားများလမ်းဖွဲ့လားမသိဘူး။ဟိုမှာအလုတ်သမားလိုတယ်တဲ့။ယုံကြည်သူ90နေ့ကိုလူကကြော်နေပြီနော်။နေ့ကိုတနာလို့ထဲ့ပေးမလို့တဲ့။သူများကိုဖြုတ်မှာ။သူကလည်းတနာလို့အဲ့တုန်းကလည်းစံတိုးကနိုင်ငံသားဆိုတခါမရောက်ဘူးလေ။အဲ့ဒီအချိန်တော့ကမလေးရှားဆိုတာငါတို့အတွက်ကလည်းတကယ်ကြီးကြီးမားမားပေါ့။နော်။ကောင်းကင်နိုင်ငံတဲ့နည်းနည်းပဲနှိပ်တယ်လို့ထင်တာပေါ့။ဟာလားမလေးရှားတို့နိုင်ငံသားလေမဟုတ်လားအခုလေဗမာပြည်လူတွေနိုင်ငံသားဆိုအရန်ထင်ကြီးတာပဲမဟုတ်လားအကူကဂျပန်မှာဆိုသွားတွေ့မှာတည်တယ်ပကံစေးနေတယ်လက်တောင်မှာကြီးကြီးပဲချို့လေနေတို့အမဘယ်သွားလဲအမေရိကန်ဟိုရောက်မှာသွားတွေ့မှာပဲတည်တော့တယ်ဆူရှိလိတ်အမေရိကန်မှာနေတာကြာပြီဘာဒီများပညာတတ်လဲဆိုဒါတိုက်ဆိုင်ရခွက်လို့ဥပမာပြောတာအဲ့တော့မလေးရှားဆိုတော့ဟာသွားမှာဗော6000လို့တယ်ဟဲ့ဘယ်လိုလုပ်မလဲဒုက္ခ6000ကစာအုပ်ထုတ်ဖို့ရှိတယ်အဲ့တော့ဘုရားသခင်ဒါနဲ့ပဲနိုင်ငံခြားသွားလိုက်ပြီးတော့နောက်မှပတ်စံရမှဒီစာအုပ်ပြန်ထုတ်ရင်လည်းရတာပဲဒါပေမဲ့စုတောင်းထားတာစာအုပ်ဖြစ်အဲ့လို့ဆိုတော့နောက်ပြန်တတ်တတ်စုတောင်းရရင်ကောင်းမလားဒါကိုစာအုပ်ပဲထုတ်ရမလားဒါစာတန်လောက်တာလားဖျားလောက်တာလားဒါလည်းမသိဘဝကနော်တခါတည်းဘဝမဝေခွဲတတ်ဘူးဘာလောက်ရမှန်းမသိဘူးအဲ့ဒါနဲ့ကဲကဲကဲတငယ်ကြီးကအားပေးတယ်သွားလိုက်တဲ့နေ့ကိုတနာတယ်တဲ့အိမ်ရှင်ကလည်းပြောတယ်သွားသွားဖျားမမတုံးတာအလောက်ကြပြီပြောတယ်သူလည်းဖျားမတုံးလို့ပြောတယ်အေးလေမတုံးလို့ပေါ်လာချီပြီးခလေးကျို့ပို့ပဲလောက်နေတာအဲ့ဒါအိမ်မလေးတရားမဟုတ်အောင်ကျွန်တော်တဲတဲ့အိမ်မလေးလေးပါဇက်ပိတ်နေဖနက်ပြောက်စိုင်းစပိန်ပြောက်ဒီသူများလည်းပြောတယ်ဟာလေလုယာပဲအော်နေတယ်ဖះမတုံဘူးသူများပြောတတ်သေးလဲရှိတယ်ဒါကြောင့်အိမ်မလေးဘာမပြောနဲ့ပါဇက်ပိတ်ဖះအကြောင်းနေပါလေမပြောနဲ့အစားတော့စက်ကပ်ပြီးအလုံးဝိုင်းစားဒါပဲအဲ့ဒါပဲဆိုတော့အိမ်မလေးဘာပြောလို့မရအောင်ဇက်ပိတ်အိမ်ဆိုတော့သူများအိမ်နေတာဟိုအဲ့ဒါနဲ့အဲ့ဒီအိမ်ရှင်ကလည်းတနာလို့ခေါ်ထားတာခွာရလို့မဟုတ်ဘူးအဲ့ဒါနဲ့ဒီလိုပဲနေရင်းနဲ့ဘဝနော်ကဲကဲစိတ်ကဒီလိုလဲသွားတယ်ပြန်ဆုတောင်းမယ်ဒါစာအုပ်ထုတ်ဖို့တောင်းတာစာအုပ်ထုတ်မယ်ဒါပဲဖျားသခင်နောက်6000ပေးမလေးရှားသွားမယ်အလုပ်သွားလုပ်
အခုလောက်ဆိုလို့ရှိရင်ဟုတ်တယ်မလားလက်ဖေးဆိုင်မှာပဲပကံစေးနေမလားမသိဘူးငါစေးတဲ့ပကံကနေတော့ပကံတော့ပြင်ပိုင်ပါဦးမှာ